မင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့မောင်လေးအရှိမကင်မရာလေးရှိပါတယ်မမရဲ့နာမည်မောင်လေးနာမည်မိတ်ဆက်ပြပါအောင်ရှင်ကျွန်တော်နာမည်ကတော့ဒီဇိုင်နာလက်ပြန်ရောပါဟုတ်ကဲ့ပါရှင်အမနာမည်ကကျွန်တော်ဒီဇိုင်နာလက်လျံမောရေးပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ကဲချင်းဒိုင်းနာလေးချင်းဟုတ်ကဲ့ပါရှင်စကားပြောတဲ့တန်လေးရတယ်ချစ်စရာချစ်စရာကျေးဇူးပါမဟုတ်ကဲ့အဲ့တော့ဟိုပရိသတ်တွေအတွက်ပေါ့နော်ထူးခြားရဲ့အနေနဲ့အမဆလို့ရှင်လေဆိုရှယ်မီဒီယာမှာမောင်မောင်ရဲ့အင်တာဗျူးလေးကြည့်ရတယ်ကြည့်ရခါမှာလဲသိတော်တာပဲဆိုတော့ကိုယ့်ရဲ့ထင်မြင်ယူဆချက်ပေါ့နော်ပြီးတော့အဲ့မှာဆိုလဲသူများတွေလည်းအများကြီးပေါ့နော်ကြည့်ရှုကြတဲ့သူတွေဆိုလို့ရှင်လည်းအများကြီးထိတူထားတာတွေ့ရတယ်ဆိုတော့ပထမဆုံးပေါ့ဒီမမရဲ့ပေါ်ကဖြတ်တမ်းမှုပေါ့အဲ့ဒီကနေအရင်ဆုံးစသီးချင်ပါတယ်ဘာလဲဆိုတော့ဒီအကြောင်အာယုံခက်ခဲတဲ့အပိုင်းကဘယ်ချိန်လောက်မှစပြီးဖြစ်တာလဲမွေးကလေးရတာဒါမှမဟုတ်လို့ကြုံတွေ့ရတယ်ပေါ့နော်အဲ့ဒီအကြောင်လေးကနေစပြီးတော့မိတ်ဆက်ပေးစီချင်ပါတယ်အမေတို့ပြောတာကျတော့ဗောနော်ဒီနှစ်နှစ်အရွယ်လောက်မှာဗောနော်ဒီနားမှာအနာဖြစ်တယ်ဗောနော်အနာဖြစ်တော့အဲ့အနာကိုအဲ့အနာကြီးကြီးလာတော့ခွဲစိတ်လိုက်တဲ့ချိန်မှာဟိုကဗာလဲအမေတို့ကလည်းခွဲစိတ်ပြီးတာနဲ့နားမကြားမှမသိဘူးဟုတ်ကဲ့အစအကောင်ဗောနော်အကောင်ခွဲစိတ်လိုက်တဲ့ချိန်မှာအမဆေးရုံမှာနေမှာဆိုတော့ဗောနော်ဆေးပညာအလောက်မဖြစ်ဘူးတော့အဲ့မှာသူ့ကိုဆေးရလဲဆေးရုံကလည်းအသက်မရှင်နိုင်တော့ဗောနော်ပြန်ပြန်လိုက်တော့ဆိုပြီးလွတ်လိုက်တာလွတ်လိုက်တဲ့အချိန်မှာအမေတို့ကအဲ့လိုအားမလျှော်ဘဲနဲ့အဲ့တိုင်းဟိုကပါလေကိုတီးတဲ့ဟာလေးတွေကျွေးကျွင်းကျွင်းကျွင်းနဲ့ပြန်ကောင်းလာတယ်ပြန်ကောင်းလာတဲ့အချိန်မှာအမေတို့ကသူနားမကြားမှန်းလည်းမသိသေးဘူးမသိသေးဘူးသူပြန်ကောင်းလာပြီလမ်းပြန်လျှောက်နိုင်တဲ့အချိန်မှာအမေတို့ကခေါ်လိုက်တဲ့အချိန်မှာသူ့တမီးကသူခေါ်တာမကြားတော့အဲ့အချိန်မှာသူတို့ပြန်ကြားရတယ်လို့ပြောတယ်အမေတို့ကအဲ့လိုမျိုးတီးတာနှစ်နှစ်အရွယ်မှစပြီးတော့အဲ့လိုအဖေအမေအဲ့လိုမျိုးတွေကတော့မဖြစ်ခင်မှာအကုန်ပြောတတ်တယ်။အကုန်ပြောတတ်တယ်။ဆိုတော့နည်းနည်းပြောနေလို့ပြောတတ်နေတယ်ဆိုတော့လေ။ဟုတ်ကဲ့။အဲ့တော့အကြောင်းအောင်ခက်ခဲသွားတော့နောက်ပိုင်းကျတော့စကားမပြောဘူးတာပေါ့နော်။ဟိုကလုံးဝမကြားတော့အတန်ထွက်ကဒါပေမဲ့တင်လို့မရဘူးအဲ့ဒီအကြောင်းအရာ။ဟုတ်ကဲ့ပါရှင်။ဒါပေမဲ့ခုလက်ရှိမှာတော့တကယ်ကိုလှပတဲ့ဒီဇိုင်းပညာနဲ့အဝတ်အစားလှလေးဖန်ပြီးတဲ့ဒီဇိုင်နာဖြစ်နေပြီဆိုတော့သိတော်တာပဲနော်။ဟိုလူတိုင်းလေးစားအားကြတဲ့ဟိုလူငယ်ပေါ့နော်မျိုးဆက်တဲ့လူငယ်တူအဲ့ဒီမှာမှဟိုပြောမယ်ဆိုရင်ပေါ့နော်ဟိုတကယ်ကိုဘဝနဲ့ပတ်သက်ပြီးတော့လဲပေါ့နော်အဲရုံးကန်ရခဲ့ရတဲ့အပိုင်းတွေလည်းသိရတာပေါ့နော်အဲ့တော့လေအခုခင်ပြမတီအစီအစဉ်ရောက်တော့မှဇင်းတို့လည်းဟိုအားဖြည့်အောင်ပေါ့ဒီကခွန်အားပြန်ပေးတဲ့အနေနဲ့ပေါ့နော်အဲ့တော့ဘဝဖြတ်သန်းမှုပုံစံမှာဆိုရင်လည်းအခုဒါချင်းပြည်နယ်ကနေပြီးတော့ဒီရန်ကုန်ရောက်လာတဲ့အချိန်မှာဘယ်လိုမျိုးအခြေအနေလေးတွေနဲ့အဲကိုဖြတ်သန်းခဲ့ရလဲအတွေ့အကြုံတွေဘယ်လိုရှိခဲ့လဲရုံးကန်ခဲ့ရလဲပေါ့အဲ့ဒါလေးလည်းသိချင်တယ်ဟုတ်လူတိုင်းကတော့အများကြီးရှိတာပေါ့နော်ဒါပေမဲ့မှတ်မှတ်ရရဆိုရင်ရန်ကုန်ပထမဆုံးစတက်တဲ့အချိန်မှာပေါ့နော်ရန်ကုန်ဆိုတော့ကျွန်တော်တို့ကကျတော့ TV မှာပဲမြင်ဘူးတာလေTV မှာပဲမြင်ဘူးတော့အဲ့လိုဟိုကပါလေ TV မှာမြင်တာကျတော့အဲ့တိုက်ထဲမှာတွေပေါ့နော်မြင်တယ်အမကဘာမှမသိအမကိုခေါ်လိုက်တယ်ဟိုကအကြီးမကျွန်တော်အမအကြီးကကျွန်တော်တို့မောင်နှမညောက်ကိုခေါ်လိုက်တယ်နေမှာဆိုရင်ပေါ့နော်ဟိုကပါလေကြာရင်အဲ့လိုနဲ့ပဲပြီးသွားမယ်ပေါ့နော်ရန်ကုန်တက်လာတော့နည်းနည်းတက်လန်းရှိတယ်ပေါ့အမမောင်နှမညောက်ကိုခေါ်လိုက်တဲ့ချိန်မှာအမတော့မှားလိုက်တယ်အကြီးမလွန်ခဲ့တဲ့ခုနှစ်နှစ်လောက်တုန်းကဆိုတော့တူစီးအရန်ခက်စားတဲ့ခင်လေတူစီးတဲ့အရန်ခက်စားတဲ့ခင်မှာအမကပြောဟိုကပါလေလမ်းမှာပေါ့နော်นี่อ่ะมาตะเฉ็ดหล่นตาเนี่ยตูเนี่ยตู่ပြီးတော့ขอทวามาแล้วสิตูราบ่เนาะกะเลี้ยงนี่ဆိုတော့24นาทีก้าซี้ย่าดา2หยกแท้เอ2หยกแท้2หยกแท้ล่ะ2หยกแท้ล่ะตะค้านบ่มีเบ้เบ้อัตแย่ลงมาดีอยู่ย่าลงแค่ได้9นิดဆိုတော့20จ่อๆบ่20เออเดี๋ยวเลยตะป้องแน่ล่ะเออฉันอ่ะอ่ะขอတော့แม่ๆยะๆอ่ะมาတော့อ่ะแหละကားပေါ်မှာလည်းမအိတ်နဲ့တဲ့ကျွန်တော်ကားပေါ်မှာလည်းမအိတ်နဲ့ဆိုဆိုရင်နာလေခင်ရလေအဝေးရ24နာရီတရက်စီးရတာကားပေါ်မှာလည်းကျွန်တော်မအိတ်ဘူးလုံးဝမအိတ်ရဘူးမမအိတ်လားမမအိတ်လားမမအမတော့အိတ်တယ်သူ့တော့မပြောဟိုကပါလေဘယ်လိုပြောမလဲနေအိတ်ရင်ပေါ့နော်နေအိတ်နေတဲ့ချိန်မှာသူများတို့ပြီးတော့လာခေါ်သွားမယ်ပေါ့အဲ့တော့ကျွန်တော်နော်ဆော့ရှော့တာနော်တို့ပြီးတော့အဲ့ဟိုကပါလေကားကိတ်မှာဆင်းပြီးတော့ထမင်းစားတာတို့ဘာလို့ဆိုရင်လဲမောင်နှမနဲ့အမကျတော့နားမကြားတော့ခကြီးလည်းတစ်ခါမှမတော်ဘူးမတော်ဘူးတော့အဝေးပြေးမှာကျတော့တန်းစီရတယ်လေတွဲလက်တွဲရင်လည်းမင်းကလေးတွဲလက်ရှိမှကျွန်တော်ကဝင်လို့လည်းမရဘူးစောင့်ပါမောင်စောင့်အဲ့တွဲလက်ရှိမှထွက်လာတဲ့လူကအများကြီးဆိုပျောက်မှာဆိုလို့သူ့ကိုစောင့်တယ်သူကလည်းသူများကိုစောင့်ရင်းနဲ့အရန်ကြာသွားသူထွက်လာတဲ့ချိန်မှာကားပြန်ထွက်မယ်တဲ့ကျွန်တော်ဆိုတွဲတာမတည်းအရာတော့ဖတ်မရရမှာနော်မိလို့မရအောင်အများကြီးရှိတဲ့အထက်မှာအရာတော့ကျွန်တော်မိလို့မရတဲ့အမှတ်တရတစ်ခုပေါ့
ยังคงได้ประมาณต้องด้วยจังเลยพี่เดี๋ยวย้ายจูซาเกียมาบ่เนาะเงยเลยเงยเงยดิจริงแล้วพี่อะหลูเงยไล่ได้อาคามาเลยดิเตียวเนี่ยเตียวเนี่ยเฉชิ้นมิดตาเลยยังโหหล่าหล่าเลยบ่เนาะตะเกยอยังฉิบไปแล้วกยุไสตาโหไอ้เฉิงงาหนีไปแล้วอะคู่เฉิงดิกยุไสแค่อ่ะซอเลยดิมามาเนี่ยดิโหลမျိုးซ่าๆจริงโหอะแค่ๆนี่แหละยောက်ลาไปแล้วอะคู่โหลမျိုးอยีชิ้นชี้ไอ้ตัวนี้เนี่ยเตียวชิ้นสียัดตีနိုင်เลยซอไอ้เฉิงนี่ดิยောက်หมดเลยดิบ้านกูเลยอ้ายตูฉิชิ้นมิดตาเนี่ยกยุไสแค่อ่ะโหเด้ซอไอ้อป้ายนี่บลูนี่จ่อဖြတ်แค่จ๋าเลยมามาเนี่ยก็ပေါ့အဲ့ဒီအများကြီးပေါ့နော်ဟိုပါလေအဲ့လိုတချို့ဆိုရင်အဲ့လိုမိတ္တကားတွေပေါ့နော်ရန်ကုန်မှာဆိုရင်ဟိုကမိတ္တကားခဏခဏဖြစ်တယ်နော်ကျွန်တော်ဆိုင်မှာလို့တော့အရင်တော့ဝင်ထမ်းလုပ်ခဲ့တယ်ဘုန်းဆိုင်မှာဆိုင်မှာလို့တော့ဆိုရင်အမကကျွန်တော်ခုနှစ်လွှာမှာအခန်းကားနေပြီးတော့တငယ်ချင်းတွေနဲ့စုနေကြတယ်အကုန်လုံးကယုံသွားကြတယ်အဲ့လိုမလို့ဘဲနဲ့နေလို့မရဘူးရန်ကုန်ကယုံသွားကြတဲ့အချိန်မှာကျွန်တော်အမနဲ့အနီးဆုံးနေရာမှာအလုပ်ရှာပြီးတော့လုပ်တယ်ဒါပေမဲ့အဲ့မိတ္တကားမိတ္တကအတန်ကြားပြီဆိုအဲ့လိုဖုန်းထဲကနေမိတ္တကအတန်ကြားပြီဆိုတော့မှကျွန်တော်အမှအများဖြစ်မလားဗောနော်အများတန်းတုံတယ်ဟိုတချို့လူတွေအတွက်ကတုံရင်တုံလိုက်မယ်ဒါပေမဲ့ကျွန်တော်အတွက်ကအဲ့မိတ္တကကျတော့ကျွန်တော်အတွက်ကအရင်အေးဗောနောက်ဆန်တင်းနေရတယ်နောက်ဆန်တင်းတယ်မိတ္တကဖြစ်မလားဆိုတခါကျကျွန်တော်ခိုးထွက်ပြီးတော့အိမ်ကိုတန်းပြေးပြန်ပြေးဩโอเคအဲ့ဒါ trauma တစ်ခုရှိခဲ့လို့နေမယ်ငငယ်တော့အဲ့လိုမျိုးအခြေအနေမျိုးจ่มแก่หาบุล่ะเออสกามาจีบูเลยจนเอาโหสกาสกาตะกาเนาะเนาะอือกูอุ้มลาได้เฉยมามะเมียตะคุกุเมียจ่มด้วยหามาสุดเลยเสิบปูเสิบปอสุดแล้วญาติมานี่ตึกဟိုအခုလိုမျိုးတတ်မိုးရှိတဲ့မိသားစုဝင်တယောက်ရတာလားအရန်ကိုကန်ကောင်းတယ်လို့ပြောချင်ပါတယ်ဟုတ်တယ်ဆိုတော့လေတော်လုံးဝမကြောက်ဟုတ်ကဲ့ပြေးပြေးပါအောင်လေဟုတ်ဟုတ်ကဲ့ဟုတ်ကဲ့အကောင်တော့ဝိုင်းချက်ကြတယ်လေသူကြီးရိုက်တယ်လေအဲ့တော့နွေးချွေးမှုရှိရပါဟိုအရှင်မအင်တာဗျူးလေးညီမကြီးရတာလို့ဆိုလို့ရှိရင်ညီမလေးအနေနဲ့လေဟိုကိုနေနေကြနေတာပေါ့နေနေကြနေရတယ်ဒီလိုနေရာရောက်တဲ့အခါမှာအခုမောင်လေးပြောသလိုတငယ်ချင်းနေကိုမိသားစုနေအလုပ်သွားတဲ့အခါမှာကိုတယောက်တည်းအထီးကျန်ပြီးတော့အဲ့ဒီကနေပြီးတော့သူပင်မန်းနဲ့စိတ်ပင်မန်းနဲ့တန်လေးသူစရတယ်နေတူတယ်နော်ဟိုတခုခုကိုလှုပ်လိုက်မယ်ဆိုပြီးတွေးတဲ့အတွေးတွေအထိမကောင်းတဲ့အတွေးတွေအထိရောက်လာခဲ့လို့ပြောတယ်ဒါပေမဲ့အဲ့ဒီအချိန်တွေကနေသူကြော်ဖြတ်တာပေါ့အဲ့တော့အထူးသဖြင့်အခုလိုဒီဇိုင်နာလုံးဆိုတာလေအမဆိုလေလီလာပူတယ်ဒီဇိုင်နာမဟုတ်တော့ဒီအခြေခံဆက်ချုပ်တာလေးတောင်မလွယ်ကူဘဝသနာတော့ပါတယ်ဒါပေမဲ့အများကြီးအနုစိတ်တယ်အများကြီးလီလာရတဲ့အပိုင်းတွေရှိတော့ဩဒီပညာရဲ့တီလေတကယ်တော့တမိုးရှိပြီးတော့တကယ်အနုစိတ်ပါလားဆိုပြီးတော့ကိုတတ်မှတ်လိုက်တယ်ပေါ့နော်အခုဆိုလည်းမလီလာပြည့်ဘူးအဲ့တော့အဲ့လိုပညာရဲ့တစ်ခုကိုညီမလေးကလေကိုကိုယ်တိုင်ကိုတေချာလေးလာလေးလာပြီးတော့တက်မြောက်ထားတယ်လို့ပြောတယ်ဆိုတော့အဲ့အပိုင်းလေးကဘယ်လိုလေးလာတယ်ဆိုတာလေးလည်းတစ်ချက်တော့မေးပေးပါဟုတ်တူကျွန်တော်ပြောလိုက်မယ်လေဟုတ်ကဲ့ရပါတယ်ဟုတ်ဟုတ်မေးတာဟုတ်ကဲ့ဟုတ်ကဲ့နေမှာပေါ့နော်အတော်ကျွန်တော်တော့ဆုံးသွားပြီအတော်ကအဲ့လိုအရင်တော့ကျွန်တော်ចောင်းတက်တာចောင်းတက်တာလေးတန်းလောက်ထိပေါ့နော်လေးတန်းမှာအမသူအမတော့ပြောပြတာပေါ့နော် तू ကចောင်းတက်တဲ့အချိန်မှာ तू ပကြီဆွဲတာပေါ့နော်ตุ้มอ่ะสาลงว่าตื่นลงไม่อยากหน้ามันไม่จ๋าอ่ะอเปาะไว้ไล่ตัวอเปาะไล่ตัวอะไรだแม้ตัวเสี่ยมาบะมาสายี้ไปส่วนแล้วไอ้บะมาสาอะไรไม่ย่าหยองไล่ยี้อ่ะอ๋อไอ้โหหัวปะหัวอะไม่ย่าหยองได้เลยจนเราส่วนบะเราที่อม่าอนัยจิ้นเลยสรแล้วไอ้ตรงๆตรงอ่ะไอ้สาไปยังไม่ยี้จิ้นโอเคไม่ยี้จิ้นเนาะอม่าก็ปี้ไล่ได้ตัวอดิษฐ์ไม่ตีไปได้ไล่กูไปได้อกงตะญัตนาตะญัตนาไอ้โหโอเคโอเคไอ้โหเนาะสรอม่าจ้องตัดแต่เฉยมาตัวเสี่ยมาโอ้ตูပြောด่าปะเนาะอม่าပြောด่าตัวสาแล้วไม่ตัดปูตู่บ้ามาลุกไปลงไม่ได้ใช่มั้ยตู่ปจีซ้วยเลยตู่เมียแท้ตาอ๋อตู่บ้าลุกไหนเลยบ่ตู่ปจีซ้วยเลยปจีอย่างหน้าเนี่ยหาตู่ซ้วยเลยอะเราซ้วยเลยเฉยมาตู่ก็รอเสี่ยมาตู่ฉิ่มแห่ถิ่มพี่รอไอ้ปจีตั้วปะไล่เลยเสี่ยมาด่าต้องซ้าลุกไม่อยากอูสิเปล่าไล่เลยไอ้เฉยมาตู่ล่ะเออไอ้โหลปะไล่เลยเฉยมาเสี่ยมาก็ด่านี่ไอ้ตรงอ่ะจ้ะรอลนแค่ได้หัวนี่ยังจ๋าอยู่สรอกอะต้วยတွေอ่ะမဖွင့်ပြောတာလည်းပါတယ်ဟိုဆီယမ်မောက်လည်းကရော့ပါရဲ့အပြစ်ပြောတာမဟုတ်ဟိုပါလေအဲ့လိုဖြစ်တဲ့အချိန်မှာ तू อ่ะအမှစိတ်မကောင်းဖြစ်တာတခုပြီးတော့အခန်းထဲမှာ तू ခဲဖြတ်ငှားလိုက်တယ်တဲ့ခဲဖြတ် तू စိတ်ကနေတော့ခဲဖြတ်ငှားလိုက်တာပေါ့နော်ဘေးနာဟာယူလိုက်တဲ့အချိန်မှာအမှတခိုးဆိုပြီးပြောတဲ့အချိန်မှာအဲ့ဒါလည်း तू ចောင်းလုံးဝမတက်ချင်တော့တက်ဖြစ်တော့ဒါပေမဲ့ကျွန်တော်တို့ចောင်းတက်တိုင်း तू ပြောတယ်အိမ်မှာအများကြီးငိုတယ်အဲ့ဒါကြောင့်ကျွန်တော်လည်းအခုမှပြန်သိရတယ်ဩ तू ចောင်းတက်ချင်တာပေါ့ तू လည်းចောင်းအရင်တက်ချင်တယ်ဟုတ်ကဲ့အဲ့ဒါတော့နာကျင်ခင်းရတဲ့အပိုင်းကြောင်းတက်ရတာအရန်ကြိုက်တာတဲ့ဟုတ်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 ကဲ့အဲ့ဒီဇိုင်းပညာရောဒီဇိုင်းပညာအတော်ကဟိုအမှန်ပကြီဆွဲတာပကြီဆွဲပြီးတော့အဲ့ဒါယူအမတပုံကို2000ဆို2000 1000ဆို1000အဲ့လိုပုံတူလိုက်ဆွဲတာဟုတ်ကဲ့ဟုတ်လိုက်ဆွဲတဲ့အချိန်မှာ तू ကပုံတူကကျတော့ဟိုပါလေရောင်စုံလိုရလဲအရန်မစုံတော့ကြာတယ်အရန်ကြာတယ် तू ခဲရတယ်ဆွဲရဆိုတော့နှစ်ရက်မှတပုံလောက်ပဲထွက်တာအဲ့ဒါအတော်က
เนี่ยเดี๋ยวสวยปะสันเน่เลยป่ะเนาะอิงจีชงปะสันปูยามเลยป่ะแต่มาอดงอ่ะตู้อิงจีซะเลยเยตู้วะแต่อิงจีเลยเยตู้ลาไปเลยเนี่ยดาชุบเนี่ยชุบตัดแม้สุภิรอดงลาပြောไล่ตาไอ้เฉยมาตัวละไอ้อิงจีตะแถวผุบๆๆพี่รอผุบจี้พี่รอไอ้โชคเนี่ยอ่ะมาอดงวะไล่ได้เฉยมาอดงอ่ะยังเนี่ยชุบตายังก้าวเลยโหลပြောได้เฉยมาอ่ะมาตะหยอกพี่ตะหยอกตัวซะละคันไอ้โหลเนี่ยซะชุบဖြစ်ตาปาไม่ได้ป่ะเออสุเนาะปาไม่ป่ะเว้ยโอเคไอ้โหลจะเจอจนဟုတ်ပါတယ်ကျွန်တော်ဒီဇိုင်နာဖြစ်လို့သူ့ပြန်တင်ပေးတယ်ထင်တယ်မဟုတ်ဘူးအမှန်သူကဒီဇိုင်နာဖြစ်လို့ကျွန်တော်လိုက်တင်တာဟုတ်အဲ့လိုမျိုးဟုတ်အဲ့ဒါလေဟိုဘယ်လိုပြောရမလဲဇင်ကြားဘူးတာပေါ့နော်ဒီမာဆာရှက်တောင်းကဦးရှက်ကြီးကပြောဘူးတာပေါ့နော်ဘာလဲဆိုတော့အဲ့လိုဟိုလူပါတဲ့အာယုံ၅ပါအဲ့လိုမျိုးရှိရပေါ့နော်အဲ့ထဲမှာမှတခုခုအဲ့လိုမျိုးခက်ခဲတဲ့သူပါတဲ့သူကဟိုဒါပေမဲ့ तू အဲ့အခက်ခဲကို तू ကဘလို့ကြော်လွှားရမလဲဆိုတာသိတယ်ပေါ့။နောက်ပြီးတော့ तू က concentration က तू များထပ်ပူတာတယ်တို့ကလေအဲ तू ဒါပဲလွှားရမယ်ဆိုတော့ concentration ပေါ့နော်အဲ့လိုတစ်ခုခုကို focus လွှားရမယ်ဆိုတော့အဲ့ဒါကိုပဲ focus လုပ်ပြီးတော့ပို့ပြီး तू များထပ်ထူးချွန်အောင်လုပ်နိုင်တယ်ပေါ့နော်အဲ့ဒါအမျိုးလေးလည်းသိရတာဆိုတော့လေနောက်တစ်ခုကခုနကတို့ချက်ရဲဟိုကိုယ့်ရဲ့ချစ်မကြီးရောနမိတ်ကြီးကနေပြီးပြပြသွားတဲ့အကြောင်းအရာလေးပေါ့နော်အဲ့ငယ်ဦးကဆိုရင်ငယ်ဘဝလေးပေါ့နော်ငယ်ဘဝမှာဆိုရင်ねဒီညီမလေးဆိုရင် तू အဲ့အနောက်မှာအနာခွဲစိတ်ရင်ねဒါခွဲစိတ်မှုလို့ရင်ねအဲ့လိုမျိုးဒါချို့ရင်းသွားအကြမ်းအောင်ချို့ရင်းသွားတာပေါ့နော်အဲ့ခါကျဆီယောင်ကလည်းလက်လွတ်လိုက်တဲ့အခြေအနေဆိုတော့အဲ့လိုတို့ရဲ့နေဒီရွာထဲမှာဆိုရင်တခုခုဗာလဲအဲ့လိုဟိုအုံမောက်ခောက်တာလားဟုတ်လားတခုဖြစ်နာရီသတင်းနာရီသတင်းဆိုရင်ခေါင်းလောင်းထိုးတာခေါင်းလောင်းထိုးတာအဲ့လိုခေါင်းလောင်းထိုးပြီဆိုရင်ねအဲ့ဒီညီမလေးတို့အိမ်မဲလာကြလူရအလားကြီးကြတာပေါ့နော်ဘာဖြစ်လဲဆိုတော့ဟိုဆရာကလက်လွတ်ထားတဲ့အခြေအနေဆိုတော့တခုဆိုရင်ဒီအိမ်မဲဖြစ်မယ်ထင်တာပေါ့နော်အဲ့လိုမျိုးထင်ကြတာတဲ့အဲ့ဒါပေမဲ့ဟိုပေါ့နော်ပြောရမယ်ဆိုရင်တင်မြေကြီးရှင်ရွှေထီးဆိုတဲ့အတိုင်းပဲအခုဆိုရင်ဒါဟိုထိတ်ဆုံးနေရအောင်အကောင်းဆုံးအနေနဲ့ပေါ့နော်စူးစိုင်းစူးစိုင်းနဲ့ဒါဘာဖြစ်ရောအခုလူများလက်ခံလာတယ်နောက်ပြီးတော့တိလာတယ်နောက်ပြီးတော့ဟိုပို့ပြီးလေးစားအားကြတဲ့သူအနေနဲ့ဒီဇိုင်နာတဦးအနေနဲ့ပေါ့နော်အခုဆိုရင်စူးစားခွင့်နဲ့ခွင့်လန်းနေအများကြီးရလာတာပေါ့နော်တကယ်ကိုအဲ့ဒါအဲ့အတွက်ကို appreciate လုပ်ပါတယ်လို့နော်ကောင်းယူပါတယ်ကောင်းယူပါတယ်အဲ့အချင်းချင်းအဲ့လို communicate လုပ်တယ်ဆက်တွေ့တဲ့အချိန်မှာဒီလိုမျိုးဟိုပေါ့လက်အမှုရာလေးနဲ့အဲ့ဒါကြတော့ကိုယ်ကအဲ့ language ကိုတင်ခဲ့လို့တင်ခဲ့ရတယ်မတင်ခဲ့ဟိုဟောပါလေကြောင်းလည်းမရှိဘူးလေတော့ညီမကကြတော့မတင်ခဲ့တချို့ဆိုရင်အဲ့ဒါကိုဆနမိတ်ကနေတော့ပြောနေတယ်တင်ခဲ့တာလားပေါ့မတင်ခဲ့ဟိုမတင်ခဲ့တော့ကျွန်တော်ကအမအကြောင်းလဲကျွန်တော်အမှန်တိုင်းပြောမယ်ဆိုအမအကြောင်းလဲကျွန်တော်အများကြီးပင်ပန်းရတာရှိတယ်လို့အများကြီးအမအကြောင်းမတွေးတဲ့ဟာတွေထိတွေးရတယ်အခုဥပမာအမကိုကျွန်တော်အယောင်ပြောမယ်ဆိုရင်လိမ်မော်ယောင်ပေါ့နော်လိမ်မော်ယောင်ဆိုရင်တမန်လူဆိုစဉ်းစားမိမှာမဟုတ်ဘူးကျွန်တော်တို့ဆိုရင်လိမ်မော်ယောင်ဆာမတင်ခဲ့လို့လိမ်မော်ယောင်အမြင်နဲ့မှတ်မိတယ်အမကိုကျွန်တော်လိမ်မော်ယောင်ပြောဖို့ကြတော့ဘယ်လိုပြောရတော့မလဲကျွန်တော်စဉ်းစားရတော့လိမ်မော်ယောင်ပြောဖို့ကြတော့ကျွန်တော်လိမ်မော်တီးဆိုရင်အများအားလိမ်မော်ရောင်ထွက်တယ်လိမ်မော်တီးဆိုရင်လိမ်မော်တီးရဲ့အခွင့်ရောင်အဲအဲ့လိုပြီးတော့အဖြူရောင်ဆိုလည်းအမနားလဲမေးဘာသာစကားကိုကိုကိုရိုင်းနဲ့လေ့လာကိုကိုနဲ့ကိုလေ့လာရတယ်ပြီးတော့ကိုကိုခံနေတာဟိုဒီတချို့ကကျတော့အမနားမကြားဘူးပေါ့နော်အမနားမကြားပြီမဲ့ဟိုကဘယ်လိုပြောမလဲနားမကြားမှန်းတော့မသိဘူးပေါ့နော်အရင်နေတက်တယ်ဆိုမဲ့ကျွန်တော်တို့မိသားစုကကျတော့ကျွန်တော်အမကျွန်တော်အမေတွေကစအကုန်သူကတမန်လူတယောက်ကအပြင်လူနဲ့ကျွန်တော်တို့စကားပြောရင်တရက်ကိုစကားလုံးကထောင်တောင်းနဲ့ချီပြောရလေအမအကိုကျတော့ကျွန်တော်တို့မပြောရင်သူ့မှာပြောစရာစကားမရှိဘူးမရှိတာဖြစ်တဲ့အတွက်အားတဲ့အချိန်တိုင်းအမအကိုပြောပြတယ်ဒီကျမ်းပြင်နဲ့ဒီဖန်နဲ့ဆိုရင်ဒီအတန်ထွက်တယ်ဒီတူနဲ့ဒီဖန်ခွက်နဲ့ဆိုရင်ဒီအတန်ထွက်တယ်အဲ့လိုမျိုးအကုန်ဒီတေးလိုက်ပြောတယ်အမကလည်းအဲ့ဒါပြောတာသူအယမ်းကြိုက်တယ်အယမ်းကြိုက်တဲ့အချိန်မှာဘယ်နေရာပဲတော်သူ့ခေါ်တော့အဲ့လိုနားမကျမ်းမှန်းတော့မသိဘူးသူကလည်းအယမ်းအဲ့လိုတမန်လူနားမကြားပေမဲ့တမန်လူလို့ဖြစ်ချင်တာသူကတမန်လူလုံနိုင်တာထက်ကိုသူကပို့လုံချင်တာအဲ့လိုမျိုးမိသားစုတွေကလည်းအဲ့ကိစ္စအကုန်ဖြည့်ကြည့်ပြီးရတယ်နော်အမေတို့ကဆိုကြွေပြားနဲ့ဒီဖက်နဲ့ဆိုဒီအတန်ထွက်တယ်ဒီဖက်နဲ့ဆိုဒီအတန်ထွက်တယ်အဲ့ဒါအသေးမွားစားပေါ့နော်အဲ့လိုမျိုးတော့အများအားဟိုမိသားစုအကုန်လုံးကတော့သူ့ကိုလိုက်ပြောပေးတယ်သူကလည်းလိုက်နာလို့ပေါ့နော်အမကလည်းကျွန်တော်ကကျတော့အရင်တော့ကကျတော့တွေ့ဘူးတာတခုရှိတယ်ပေါ့နော်တချို့ဆိုရင်ဒီလိုနားမကြားတဲ့မိသားစုရှိတယ်တချို့ပေါ့နော်တချို့ဆိုအဲ့လိုမျိုးရှိတယ်ဆိုရင်သူကဒါကျတော့စိတ်တော့မကောင်းဘူးထမင်းချက်မယ်ကျန်တိုက်မယ်အင်တန်ရှင်းရေလုပ်မယ်အဲ့ဒါကိုငငယ်ကလေးကနေလှုပ်ထားတဲ့အချိန်မှာသူတို့အသက်ရွယ်ကြီးလာတဲ့အချိန်မှာလည်းသူတို့ဘဝအဲ့ဒါနဲ့အကုန်ဆုံးသွားကျွန်တော်အဲ့ဒါကိုမဖြစ်စေပြောင်းစေချင်တာပြောင်းပြီးတော့ဟိုကပဲလေနားမကြားရင်လည်းဘေးနားဝိုင်းဝန်းကူပေးရင်ဖြစ်နိုင်တယ်ပေါ့နော်ဖြစ်နိုင်တယ်အဲ့လိုမျိုးကျွန်တော်ဒါတသက်တည်ပဲဟုတ်တယ်ဟုတ်တယ်ငယ်ဆုံးပေါ့အငယ်ဆုံးတော့မဟုတ်ကျွန်တော်နှုတ်ညာဒါပေမဲ့အဖေကငယ်ငယ်ကလေးကနေဆုံးတော့
จนโอ้กูจนโอ้อามะจนโอ้อามีรัวจนโอ้อลุลุยาอลุลุยาได้ใช่ไหมอามะน้ามาจนโอ้เชิงปียาอามะโอ้อามีอามะเนี่ยป่าราจนโอ้พิจารพิจารด้วยว่าไปเลยที่นี่ว่าเย็นนี่ตรงเลยสกาพิโอราตชาลูตชาอามะรีเลยพิโอลุยาได้จนโอ้อจีรีอากงอลุลุลุดอตู่อามียาเลยอคุสุอามีสุอามะเนี่ยอัตยพ่อยังไม่หนีหรอโอเคยังอลุลุเคยรออามะโอ้ตุ๊ตะมิ้วมาฉิดอ่ะพออย่างฉิดแต่ทําอะฉิ่งมาปี้နိုင်อูบ่เนาะจนเอาอะฉิ่งอย่างปี้နိုင်แค่ได้เฉยมาจนเนี่ยอะเสร็จตัวอ่ะปูนี้เสร็จตัวอ่ะโอเคจนเอาจะอกงเปาะตัดแต่อะคู่ซินนม้องมาหัวบะแลจีกันหน้าแหละจีกันปอมาหนังกางอะเส้นหยางเล่นหน้าแหละไอ้หนังกางอะเส้นหยางเนี่ยยินยินปอมาชินอะล่ะซะอกงอ๋อไอ้หลุไล่ไล่ไล่ไปเอาแต่ไอ้หลุเนาะเออไอ้หลุเฉยเสร็จโอเคคุณล่ะสิเลยดีไซน์นี้พันนี้ในคํามามอมๆเนี่ยอัจฉริยะเปลี่ยนแปลงอาจารย์เนี่ยอยู่ได้สิล่ะตัวเราจนเราเสียไม่อยู่จนเราตู้เสียอยู่โอเคมาอ๋อคืออย่างมาต่อไล่จ้ะเนาะโอเคဟုတ်အဲ့တော့ဟိုအများကြီးလေးချစ်ခင်ပြီးတော့လေးစားရပါတယ်ပထမတော့ဒါညီမလေးပေါ့เนาะခုကြတော့ညီမလေးနဲ့တူမောင်လေးရဲ့ဒီမိသားစုပေါ်မှာထားတဲ့ချစ်ချင်းမြတ်တာတွေအမပေါ်မှာထားတဲ့ချစ်ချင်းမြတ်တာတွေအပေါ်မှာလည်းတကယ်ကိုလေးစားမိပါတယ်ညီမဆိုတော့เนาะချီးကျူးကြကောင်းပါဆိုတော့ပရိသတ်တွေအတွက်အလက်ရှိမှာဖန်တီးနေတဲ့ဒီဒီဇိုင်းပညာနဲ့ပတ်သက်ပြီးတော့နှစ်ယောက်စလုံးဘာတွေလုပ်နေလဲဘယ်လောက်ထိလဲရည်မှန်းထားရဲဆိုတဲ့အပိုင်းလေးပြောနောက်ဆုံးလေးနဲ့ဆက်ပြောပြပါအောင်ဟုတ်ဟုတ်ကျွန်တော်ကျတော့ကျွန်တော်မောင်နှမကျွန်တော်ဒီဒါကျွန်တော်ဖြစ်ချင်တဲ့အိမ်မက်ပေါ့နော်ဖြစ်တာမဖြစ်တာကျွန်တော်ကျဒီမြန်မာနိုင်ငံမှာတင်မဟုတ်ဘဲနဲ့ကဘာမှာပေါ့နော်ကျွန်တော်အမဟို10တန်းမှာလည်းတင်ခဲ့ Helen Keller ပေါ့နော် Helen Keller လိုမျိုးအလိုမျိုးနားမကြားပေမဲ့စံပြသူဆိုနေတယ်သူကျွန်တော်ဖြစ်အောင်ကျွန်တော်အမဟိုဖြစ်စေချင်တယ်ဟုတ်ကဲ့တော့မဟုတ်ဘူးနော်ကိုအမတော့ကိုစဉ်းစားတယ်ဟုတ်ကဲ့ This is sister and brother ဆိုတဲ့ fashionလေလောက်ထားရဲ့နော်ဟုတ်တယ်ဟုတ်ကဲ့ sister ဆိုတော့ဖြစ်ရှင်ဟုတ်ကဲ့ပါရှင်အဲ့တော့ဒီဇိုင်းပညာကိုစိတ်ဝင်စားတဲ့သူတွေပြီးတော့လှလှပပလေးလို့စမတ်ကြကြဝစ်ဆင်နေသူတွေဆိုလို့ရှင်လေမောင်လေးနဲ့ညီမလေးကိုအများကြီးအားပေးလို့ရပါတယ်ဆိုတော့အများကြီး support လုပ်ပါမယ်နော် support လုပ်ပါဟုတ်ကဲ့အဲ့တော့မောင်လေးရေမှန်းတာရဲ့ဆန္ဒရေးလေးအားလုံးပြေဝပါလို့ဆုတောင်းပေးပါတယ်ညာစလုံးကျေးဇူးပါကျေးဇူးပါအားပေးနေပါမယ်ကျေးဇူးပါကျေးဇူးဂိမ်းလို့ပဲပေါ့နော်ဘဝအဲ့ level 1ဆော့မယ်ဆိုတော့ level 1မတိုင်ခင်ခက်မယ်ထင်တာဒါပေမဲ့ level 1ပြီးွားတော့လေအော်ဒါဘလောင်းမဟုတ်ဘူး level 2ထက်တက်မယ်ဆိုတော့အစဉ်စဉ်ထက်တက်နေပေါ့နော်အာပြောမယ်ဆိုအခုရည်မှန်းထားတဲ့အာကိုယ့်ရဲ့ life goal တစ်ခုအမြန်ဆုံးပြည့်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ပါတယ်ရည်စုံနဲ့ပြည့်ပါစေလို့ဆုတောင်းပေးပါစေဟုတ်ပါတယ်โอเคအဲ့တော့ဒီနေ့ဒီနေ့ my own story မှာတော့တကယ်ကိုခွန်အားရစရာအကြောင်းအရာလေးဖြစ်ပါတယ်ရှင်တကယ်လည်းဟတ်ထီရယ်တကယ်ဟတ်ထီရယ်အဲ့ကိုယ့်ရဲ့မောင်နှမမိသားစုတွေရဲ့မေတ္တာတရားကြီးမားမှုอ่ะပေါ့เนาะဘယ်လောက်ထိကိုယ့်ရဲ့ life အတွက်ကိုအထောက်ပံ့ဖြစ်လဲဆိုတာအရင်သိတာပါတယ်เนาะအဲ့တော့ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါရှင်ဒီနေ့နောက်နေ့အစီအစဉ်မှာလည်းပြည့်တက်တီအတွက်အကောင်းဆုံးအကြောင်းအရာတွေပြန်လာပါမယ်ဒီနေ့ကတော့ပြည့်တက်တီအားလုံးနှုတ်ဆက်ပါတယ်ရှင်ဆက်ပါတယ်ရှင် bye bye